American ပြည်ထောင်စု California ပြည်နယ် Riverside မြို့ တန်တိသစ္စာဝိပဿနာရိပ်သာတွင် ကျင်းပသော 9 ရက်တရားစခန်းသိမ်းပွဲ၌ နေ့လယ် 12 နာရီ မိနစ် 30 တွင် ဟောကြားဆုံးမတော်မူအပ်သော ခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ် 20 အနန္တအနန္တ5ပါးကိုအာယုံကြည့်ညီကြဖြတ်ကြောကြယရဏတရားယရဏတန်ခါယရဏမိပါရှင်သမားတို့အားယောတေမြောင်လို့လဲဆုံးဝရှိဖို့ဘူးဆောင်ကုပြောမန်လျော့လောကြသောကုဇဝန္တဗလာမစေရဏတရားပညာဝရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမအိုမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခါသိမ့်ချောခြင်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ကိရိတာတဲ့ချုပ်ရခြင်းကသင်္ဃပြတ်သောနိဗ္ဗာန်တော်၎င်းမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေးဉာဏ်စွာမဲ့ဉာဏ်တို့ကျေစုပြုနိဗ္ဗာန်တော်မျက်မှောက်ပြုရနိုင်ကြသည်ဖြစ်စေပြည့်စုံတဲ့ကျေးဇူးပါဘုရားကဲစေဝထနာနပြဝိဇာနိဗ္ဗာန်သစ္စာနှစ်ခုဘုရားသစ္စာဓမ္မသစ္စာဘုရားသစ္စာဓမ္မသစ္စာဒီခုအလွာသေဆောင်လွာသုခအကျိုးလွာသုခအကြောင်းလွာနာယသုလွာအင်္ဂါ12ပါးဝိဇာသင်္ခါရဝိညာဉ်နာယုတ်တလိုက်တာအတ္တဝေဒနာတဏှာဥပါဒံကာမဝါစာရိစရဏဘေဘုများနှင့်ဝိဇာသင်္ခါရရဲ့ဝိညာဉ်မှာဆက်ဝိညာဉ်ရဲ့နာယမှာဆက်ဓမ္မဝါရဲ့ဇာတိမှာဆက်နေယမူနာဓမ္မနဲ့ဝိလာဝိသုံးဝါနဲ့ကိလေသာဝိကာမဝိဝိပါကဝိကာလသုံးပြာဘုရေဒီယောတိကာလကုသစေသစ္စာကာလအာဟုတ္တနာကာလချင်းရ20အတေကြောင့်ချင်းရ5ပါးသစ္စာကျိုးချင်းရ5ပါးသစ္စာကြောင့်ချင်းရ5ပါးနာရကျိုးချင်းရ5ပါးအတိအကြောင်းချင်းရ5ပါးပေါ်ပြမှာဝိဇာသင်္ခါရဒနာဥပါဒံဘဝပါဗျာဝိဇာသင်္ခါရဒနာဥပါဒံဘဝဝဝအနေနဲ့ဘဝတည်းတွေ့မှာလေကိလေသာဝိနဲ့ကာမဝပါဗျာကိလေသာဝိနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါဝိဇာဒနာဥပါဒံကိလေသာဝပါဗျာသင်္ခါရနဲ့
ကိလေသာနဲ့ကာမဝတ်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွဲမှာလဲအတိတ်ကြောင့်အချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိဇာသင်္ကာရတဏှာဥပါဒံဘဝပါဗျာဝိဇာသင်္ကာရတဏှာဥပါဒံဘဝသစ္စာဘောပါသစ္စာဘုရားသစ္စာပါဗျာအောက်ကွနဲ့လည်းပဲကွမှာအေးပါပါဗျာပိစုပန်အကြောင်းအချင်း၅ပါးပေါ်ပြပါတဏှာဥပါဒံဘဝဝိဇာသင်္ကာရပါဗျာတဏှာဥပါဒံဝဝိဇာသင်္ကာရဝတ်အနေနဲ့ဘဝတည်းတွေ့မှာအေးပါပါဗျာဒီတောင်းတဲ့ဇာမဝကိုပိုင်းခြားပြီးတော့ထောင်းပြပါတဏှာဥပါဒံဝိဇ္ဇာကသိကြပါဗျာဘဝနဲ့သင်္ခါရကဓမ္မဝိပါဗျာဒီတောင်းတဲ့ဇာမဝကိုအချင်းရအနေနဲ့ဘယ်ရှင်းရတဲ့သွဲမှာလဲပစ္စုပန်အကြောင်းချင်းရ၅ပါးပါဗျာပစ္စုပန်အကြောင်းအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရပါဗျာတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဘောတော့ပါသစ္စာဘုရားသစ္စာပါဗျာအောက်ကွနေနဲ့ပဲကွမှာသုံးကွက်ပါဗျာသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားတူပါဗျာအခေါ်တူညာတော့လေအတိတ်လေးပစ္စုပန်မချာနာဘူးချာနာပါဗျာအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရမှာမရပါဗျာအတိတ်ကသမုဒိယသစ္စာဘလူဥရှိတယ်အဝိဇ္ဇာပါဗျာပစ္စုပန်သမုဒိယသစ္စာဘလူဥရှိတယ်တဏှာဥရှိပါဗျာပိုင်းခြားသိပုံမလို့ဘူးလားဟုတ်ပါဗျာပစ္စုပန်အကျိုးချင်း၅ပါးပေါ်ပြပါဝိညာဉ်နာယုတ်သလာယနာဖတ်တဝေဒနာပါဗျာဝိညာဏသနာဖတ်တဝေဒနာဝတ်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝတ်ဆိုတာဘာပါခေါ်တာလဲဝိညာဉ်နာယုတ်သလာယနာဖတ်တဝေဒနာပါဗျာဝိညာဏသနာဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပစ္စုပန်အကျိုးအချင်းရ၅ပါးပါဗျာပစ္စုပန်အကျိုးအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဉ်နာယုတ်သလာယနာဖတ်တဝေဒနာပါဗျာဝိညာဏသနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောပါသစ္စာဒုက္ခသစ္စာဗျာအကွက်နဲ့ပဲကွက်မှာနေကွက်ပါဗျာအနာကအကျိုးချင်းရ၅ပါးပေါ်ပြပါဝိညာဉ်နာယုတ်သလာယနာဖတ်တဝေဒနာပါဗျာဝိညာဏသနာဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဉ်နာယုတ်သလာယနာဖတ်တဝေဒနာပါဗျာဝိညာဏသနာဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအနာကအကျိုးချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဉ်နာယုတ်သလာယနာဖတ်တဝေဒနာပါဗျာဝိညာဏသနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ရပါတယ်ဗျာခန္ဓာ၅ပါးသစ္စာဘရောပါသစ္စာဒုက္ခသစ္စာပါဗျာအကွက်နဲ့လည်းပဲကွက်မှာဒီကွက်ပါဗျာအရိစ္ဆသမုပ္ပါဒ်အကွက်ဘယ်နှကွက်ရှိဒီကွက်ရှိပါဗျာဒါအကွက်နဲ့ဘယ်နှပါ၅ပါး၅လေးလိ20ဤရှိသွဲကိုဝိဇာနဲ့တဏှာသစ္စာနှစ်ခုဒုတိယသစ္စာဒုက္ခသစ္စာဒုတိယသစ္စာဒုက္ခသစ္စာလေးခုအလွာလေးကြောင့်လွာသစ္စာအကျိုးလွာသစ္စာအကြောင်းလွာနာမအကျိုးလွာအင်္ဂါ12ပါးဝိဇာသင်္ခါရဝိညာဉ်နာယုတ်ကလာယဖတ်တာဝိညာတဏှာဥပါဒံကာမဘဝဇာတိဇရာမရဏတေကုများနှင့်ဝိဇာသစ္စာဇရာမရဏတို့သုံးပါးအစဒီကမာနနဲ့ဝိညာဏသစ္စာဝိညာဉ်နဲ့တဏှာသစ္စာကာမဘဝနဲ့ဇာတိဇရာမရဏနေယမူလနာနဲ့ဝိဇာဝိသုံးပါးနဲ့ဣရိယာဝကာမဝဝိပါကဝကာလ300ဒီသောတေကာလဒီသူပစ္စေသစ္စာကာလနောက်ဝိသေနကာလကာလချင်းရ30တေယချင်းရ5ပါးသစ္စာမဆိုးချင်းရ5ပါးသစ္စာအကြောင်းချင်းရ5ပါးနာမဆိုးချင်းရ5ပါးလွန်လေပြည့်သောအတိတ်ကာလကိုပေါ်ပြမှာဝိဇာသင်္ခါရဝိဇာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မှာဣတိသာဝေကာမဝပါဗျာဣတိသာဝေကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါဝိဇာတာဣတိသာဝပါဗျာသင်္ခါရကာမဝပါဗျာဣတိသာဝေကာမဝကိုကာလအနေနဲ့ဘယ်ကာလအထက်တွေ့မှာလွန်လေပြည့်သောတိတ်ကာလပါဗျာလွန်လေပြည့်သောတိတ်ကာလဆိုတာဘာပါခေါ်တာလဲဝိဇာသင်္ခါရပါဗျာဝိဇာသင်္ခါရအလွာအနေနဲ့ဘယ်လွာတည်းတွေ့မှာအေးကြောင်းတော်ပါဗျာအေးကြောင်းတော်ဆိုတာဘာပါခေါ်တာလဲဝိဇာသင်္ခါရပါဗျာ
ဝိသသင်္ခါရသစ္စာဘောရပါသစ္စာ ဝိရိယသစ္စာပါဗျာ အကွေ့အနေနဲ့ပဲကွယ်မှာ ပြည့်စုံပါဗျာ ယခုဖြစ်စေပိဿုပံကာလပေါ်ပြပါ ဝိညာဏယုတ်တရဏပတ္တဝေဒနာတဏှာဥပါဒကာမဘဝပါဗျာ ယခုဖြစ်စေကိုပေါ်ပြပါ ဝိညာဏယုတ်တရဏပတ္တဝေဒနာပါဗျာ ဝိညာဏတဏဖတ်တဝေဒနာကာလအနေနဲ့ဘယ်ကာလအထက်တွင်မှာလဲယခုဖြစ်စေပိဿုပံအကျိုးကာလဆိုတာဘာပါခေါ်တာလဲ ဝိညာဏယုတ်တရဏပတ္တဝေဒနာပါဗျာ ဝိညာဏတဏဖတ်တဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာ ပြစ္ဆုတ်ပါအကျိုးတော်ပါဗျာ ပိဿုပံအကျိုးတစ်လွှာဆိုတာဘာပါခေါ်တာလဲ ဝိညာဏယုတ်တရဏပတ္တဝေဒနာပါဗျာ ဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ် ရပါဗျာ ခန္ဓာ၅ပါးသစ္စာဘုရားပါသစ္စာ ဒုက္ခသစ္စာပါဗျာ အကွေ့အနေနဲ့ပဲကွယ်မှာ ပြည့်စုံပါဗျာ ပိဿုပံကာလဆက်ပြီးပေါ်ပြပါ တဏှာဥပါဒကာမဘဝပါဗျာ တဏှာဥပါဒံကာမဘောဝက်ရင်းနဲ့ဘဝတည်းတွင်မှာ ကိလေသာဝနဲ့ကာမဘဝပါဗျာ ကိလေသာဝနဲ့ကာမဘောကိုပိုင်းခြားပြီးတော့ထောက်ပြပါ တဏှာဥပါဒကိလေသာဝပါဗျာကာမဘဝကာမဘဝဗျာ ကိလေသာဝနဲ့ကာမဘောကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲ ပြစ္ဆုတ်ပါအကြောင်းကာမပါဗျာ ပိဿုပံအကြောင်းကာလဆိုတာဘာပါခေါ်တာလဲ တဏှာဥပါဒကာမဘဝပါဗျာ တဏှာဥပါဒံကာမဘောအစွာအနေနဲ့ဘယ်လွှာတည်းတွင်မှာ ပြစ္ဆုတ်ပါအကြောင်းတော်ပါဗျာ ပိဿုပံအကြောင်းတစ်လွှာဆိုတာဘာပါခေါ်တာလဲ တဏှာဥပါဒကာမဘဝပါဗျာ တဏှာဥပါဒံကာမဘောသစ္စာဘောရပါသစ္စာအကွေ့အနေနဲ့ပဲကွယ်မှာ သုံးပါပါဗျာ နောင်ဖြစ်ရတဲ့အနာဂတ်ကာလပေါ်ပြပါ သာတိစရဏပါဗျာ ဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွင်မှာ ပိပလာပါဗျာ ဝိပါကဝက်ဆိုတာဘာပါခေါ်တော့လဲ သာတိစရဏပါဗျာ ဇာတိဇာမရဏကာလနဲ့ဘယ်ကာလတည်းတွင်မှာလဲ အောင်ပြည့်တဲ့ပါဗျာ နောင်ဖြစ်ရတဲ့အနာဂတ်ကာလဆိုတာဘာပါခေါ်တော့လဲ သာတိစရဏပါဗျာ ဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာလဲ နာဂသုတပါဗျာ အနာဂတ်ကျိုးတစ်လွှာဆိုတာဘာပါခေါ်တော့လဲ သာတိစရဏပါဗျာ ဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ် ရပါဗျာ ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာ ဒုက္ခသစ္စာပါဗျာ ဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲ ယူတဲ့ခန္ဓာအောက်ပြန်မျက်စိတတ်သောဘောစုဖြစ်တဲ့မှုဝေဒနေခန္ဓာခံစားတတ်သောဘောစုဖြစ်တဲ့မှုသိရဲ့ခန္ဓာမှတ်သားတတ်သောဘောစုဖြစ်တဲ့မှုသင်္ခါရခန္ဓာစေစွာတတ်သောဘောစုဖြစ်တဲ့မှုဝိညာဉ်ရဲ့ခန္ဓာသိတတ်သောဘောစုဖြစ်တဲ့မှု ခန္ဓာ၅ပါးဖြစ်ပြမရ ရပါဗျာ ဖြစ်ပြဘာသစ္စာ ဒုက္ခသစ္စာဗျာ အကွက်အနေနဲ့ပဲကွယ်မှာ အေးပါဗျာ လေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာခေါ်မတူဘူး ဒုပါဗျာ အခေါ်တူညာတော့လေပိဿုပန်နဲ့အနာဂတ်မချမ်းသာဘူး ချမ်းသာပါဗျာ အနာဂတ်ရောက်ပြီ မရောက်သေးပါဘူးဗျာ မရောက်တဲ့အသုံးချလို့ရပါ မရပါဘူးဗျာ ခုရောက်ဆက်ပဲကွက်မှာလေ ပြစ္ဆုတ်ပါတိုက်ပါဗျာ ရိစ္ဆသမုပ္ပါပြအကွက်ဘယ်နှကွက်ရှိ ဒီဘက်ပါဗျာ ဒါကွက်လင်ဘယ်နှပါ အားပါဗျာ ငါးလေးလိ 30 ဒီရှိသွဲကို ကျမတိစီအတ္တိတာရိမဟာအကြောင်းဒီ ကာနှစ်ဖြာ ဝိဇ္ဇာနိဗ္ဗာန် သစ္စာနှစ်ခု ဒုယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာ လေးခုအလွာ ဧသောတဝါပြစ္ဆုတ်ပံကျိုးတဝါပြစ္ဆုတ်ပံကြောင်းတဝါနာဂကျိုးတဝါ အင်္ဂါ12ပါး ဝိဇ္ဇာသင်္ခါရဝိညာဉ်နဲ့ယုတ်တာယပတ္တဝေနာတနာဥပါဒံကာမဝါစာတိစရဏ ဘယေကူများနှင့် ဝိပဿနာဆရာမနာဆုံး သုံးပါးအစပ် ဒီကနေ့ရဲ့မြေရပါဆက်ဝေဒနာနဲ့သမာဓိပါဆက်ကာမဘဝနဲ့စာတိပါဆက် နှစ်ရက်မူလ တဏှာနဲ့ဝိဇ္ဇာ ဝိသုံးပါးနှင့် ကိလေသာဝကာမဝဝိပါကဝ ကာလသုံးပြာ မေတ္တာသေကာယုပစ္စေသုတ္တနာအာဝိဒနာသာကာလ ချင်းရာ20 ဒီကြောင့်ချင်းရပါပါသုတ္တမယုချင်းရပါပါသုတ္တမယောချင်းရပါပါနာယယုချင်းရပါပါ ကိလေသာဝက်ကာမဝက်ဝိပါကဝက်ကိလေသာဝက်ဘယ်နှပါလဲ သုံးပါပါဗျာ ကာမဝက်ဘယ်နှပါ နှစ်ပါးပါဗျာ ဝိပါကဝက်ဘယ်နှပါ ရှင်းပါပါဗျာ က
ကိလေသာဝတ်၃ပါးကိုဖော်ပြပါ ဝိဇ္ဇာတဏှာဥပါဒနာဗျာ သစ္စာ၄ပါးကိုမသိတာ ဝိဇ္ဇာပါဗျာ ခန္ဓာ၅ပါးကိုမသိတာ ဝိဇ္ဇာပါဗျာ အာရဏ12ပါးကိုမသိ ဝိဇ္ဇာပါဗျာ ဓာတ်18ပါးကိုမသိတာ ဝိဇ္ဇာပါဗျာ ပရိစ္ဆသုတ်ပတ်တရားတော်ကိုမသိတာ ဝိဇ္ဇာပါဗျာ တိတဲ့တိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လား ဟောပါဗျာ သိရင်ဝိဇ္ဇာပေါ့ ဟောပါဗျာ ဤခန္ဓာအာနဓာတ်သစ္စာတရားပေါ်မှာလူနဲ့မြမတတ်တော်လို့နှလုံးသွင်းမှားတာကို ဝိဇ္ဇာပါဗျာ နှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနဓာတ်သစ္စာတရားကြီးကဖြည့်ပြီးတော့မပြည့် ပြပါဗျာ အာသစ္စာ ဒုက္ခသစ္စာပါဗျာ ဒုက္ခသစ္စာတရားကြီးမထင်ရှားဘူးလား သင်ရှားပါဗျာ ဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာမြမချမ်းသာလို့နှလုံးသွင်းမှားတာကို ဝိဇ္ဇာပါဗျာ နှလုံးသွင်းမှားတော့လိုချင်တာဘူး တဏှာပါဗျာ မရရမနေဘူးလို့ဆွဲလန်းတာ ဥပါဒနာပါဗျာ အဝိဇ္ဇာတဏဥပါဒဤသုံးခုဘဝတည်းသွင်းမှာလား ကိလေသာဥပါဒနာဗျာ သစ္စာဖော့တော့ဗာသစ္စာ ဘုရားသစ္စာပါဗျာ ကမ္မဝနှစ်ပါးကိုဖော်ပြပါ သေနာနဲ့ကောင်းပါဗျာ အစကပြောတော့ဘယ်သင်္ခါရတက် သေနာပါဗျာ ရှင်းနေလေးနဲ့ပြောတော့ဘယ်သင်္ခါရ ကာယသင်္ခါရပါဗျာ စိတ်ကကျင်တော့ဘယ်သင်္ခါရအစကပြောတော့ဘယ်ကံလဲ ဝစီကံပါဗျာ ရှင်းနေလေးနဲ့ပြောတော့ဘယ်ကံလဲစိတ်ကကျင်တော့ဘယ်ကံလဲ ဟောပါဗျာ ကာယကံဝစီကံမနောကံဤသုံးပါးဘဝတည်းသွင်းမှာလား ကာမဘုပါဗျာ ကိရိတဝိကမ္မဝသစ္စာဘောတော့ဗာသစ္စာ ဘုရားသစ္စာပါဗျာ အကွေ့နေနဲ့ပဲကွက်မှာ ကြည့်ပါပါဗျာ ဝိပါကဝ၈ပါးကိုဖော်ပြပါ ဝိညေနံယောသာရယနာအတ္တဝေဒနာဇာတိဇရာမရဏပါ ဝက်အနေနဲ့ဘဝတည်းသွင်းမှာ ဝိပါဒပါပါဗျာ သစ္စာဖော်တော့ဗာသစ္စာ ဒုက္ခသစ္စာပါဗျာ အကွက်နေနဲ့ပဲကွက်မှာ ၄ပါးပါဗျာ သစ္စာတော့အကွက်ဖန်တော့ကွက်ရှိ ၄ပါးရှိပါဗျာ တာကွက်တယ်ဖန်တော့ပါ ၅ပါးပါဗျာ ဟာလေးလီ 20 ဤရှိတွေကိုမူလနှစ်ဖြာ မူလတရားသစ္စာနှစ်ခုဧကုအလောဧက12ပါးဧကုများနှင့်သုံးပါးအစနေယမူလဘုသုံးပါးနှင့်ကာလသုံးပြရှင်းရ20ဤရှိတွေကိုအဝေကမဤစေအတ္တိတရားမှကြောင်းဒီ နမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထည့်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာယုန်နဲ့ဓဝရတိုက်ပဲပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်အာယုန်ဆိုတာယူပါယုန်သတ္တာယုန်ဂန္ဓာယုန်ယတာယုန်ဖွတ်တပံဓမ္မယုန်ဓဝရဆိုတာမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်ကြည့်မနှောကြည့်ပေါ့နော် ဟောဗျာ ယုန်တစ်ခုတိုက်တဲ့ကဆရာဝဉ္ဇာမပေါ်လာ ဟောဗျာ မျက်စိအကြည့်ရှိရင်ယူပါယုန်ဆဲမတိုက်လား တိုက်ပါဗျာ မြင်သိစေဆိုတဲ့ဆရာဝဉ္ဇာမပေါ်လာ ဟောဗျာ အဲ့ဒီမြင်သိစေလေးဟာယုန်တစ်ခုမတိုက်ခင်ဘယ်ရှိမှနေတယ်လို့လင်ကျွန်းညွှန်ပြခြင်းကထက်ခဲ့တာ တိုက်ပါဗျာ နှစ်ခုတိုက်တော့လဲပေါ်မလာဘူးနော် ဟောပါဗျာ ပေါ်လာတဲ့မြင်သိစိတ်ဟာခြီးလေးအင်္ဂါပါရလား ဟောပါဗျာ အကောင်အထည်ဟုတ်ကဲ့လား ဟောပါဗျာ ချင်းလို့တွေ့လို့ရရဲ့ မရပါဗျာ တရွေသားရှိတယ်နှွေသားရှိတယ်ချင်းတွေ့လို့ရရဲ့လား မရပါဗျာ ချင်းတွေ့လို့မရညာတဲ့သဘောအနေနဲ့မြင်တဲ့စိတ်လေးမထင်ရှားလား မရပါဗျာ ငါမြင်လားမြင်သိ မြင်ပြီးပါဗျာ တဝိညာဉ်ထဲမြင်သိလို့ဖြစ်ခဲ့လား ဖြစ်ပါဗျာ မဖြစ်ရင်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါ ဟောပါဗျာ အရှင်လို့ခံစားလာလူလားဝေဒနာ ဝေဒနာပါဗျာ နဲ့လားဝေဒနာ ဝေဒနာပါဗျာ ပြပါလားဝေဒနာ ဝေဒနာပါဗျာ
အစင်းလို့မှတ်တာလူနဲ့ဓမ္မလားတင်ညာခန္ဓာနဲ့ဆက်စောတာမှတ်တယ်ဆိုသူငါလားရှိတယ်ဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်ဤလည်းပဲပြည့်စုံမှမြင်သိစိတ်ဖြစ်တာနော်လူနဲ့ဓမ္မလားနာမခန္ဓာ၄ပါးမြင့်ရှိအကြည်ကလူနဲ့ဓမ္မဟုတ်ကဲ့ဟုတ်ပါဗျာယူပါယုံအစင်းကလူနဲ့ဓမ္မဟုတ်ကဲ့ခန္ဓာဖွဲ့ကြတော့ယူပက္ခန္ဓာမရနာမခန္ဓာ၄ပါးနဲ့ယူပက္ခန္ဓာပေါင်းခန္ဓာပဲပေါ်တယ်နော်လူနဲ့ဓမ္မလားခန္ဓာ၅ပါးဒါတဲ့ကာယတရားလို့မဟုတ်ဘူးထေနာကလူနဲ့ဓမ္မနော်တွေ့တာကခန္ဓာ၅ပါးထေနာနဲ့တွေ့တာကအမှန်မြင်ဘူးလားအမှန်သိရင်အမှားပြောက်တယ်လို့မဟုတ်လားတဲ့ကာတိတိပြုတ်တာပေါ့တဲ့ကာတိတိပြုတ်တဲ့ပုဂ္ဂိုလ်ဘယ်လောက်ဒီချမ်းသာတယ်လဲစိတ်သိဖို့မကောင်းဘူးအမေရိကန်တိုင်းပြည်တပြည်လုံးမှာရှိတဲ့ရှင်ဝကျောက်တန်ပရမဆိုင်းစပန်းဒီပြည်လုံးရှိတဲ့ပြည်စည်းနဲ့တမစ်တပေါ်ရတဲ့အသိဉာဏ်နဲ့လှည့်နေပါမယ်တပြည်လုံးရှိတဲ့ပြည်စည်းကမအိုအောင်တက်နေရမနာအောင်တက်နေရမသိအောင်တက်နေလားအိုနာတိမလွတ်ဘူးနော်အပေကစိတ်ချပါမလားအပေလည်းစိတ်မချဘူးပေါ့တမစ်တပေါ်ရတဲ့ပုဂ္ဂိုလ်အပေကလွတ်ရမနေလားရှေ့ပြီးတော့ကြိုးစားရင်သောတာပန်ကသရဂံကအနာဂံရဲကစားမပြီးဘူးလားဟဲ့အဲ့လိုစိတ်သိပို့လို့တယ်ကြကြားရလားစဉ်းစားတာအလုပ်တလို့ခေါ်တယ်နော်အဲ့ဒါလွင်ချစ်တည်ထင်ခဲ့တာကလူနဲ့ဓမ္မတွေ့တာကခန္ဓာ၅ပါးထင်တာကမျိုးတော်တက်ကြီးတွေ့တာကခန္ဓာ၅ပါးအဲ့ဒီခန္ဓာသိအောင်လို့တရားထင်ရတာဗျာခန္ဓာသိအောင်လို့စဉ်းကျင်သွားတာဗျာစဉ်းစားတရားထင်တာအတိကလားခန္ဓာသိဖို့အတိကစဉ်းကျင်သွားတာအတိကလားခန္ဓာသိဖို့အတိကရက်တာအတိကလားခန္ဓာသိဖို့အတိကလျောင်းတာအတိကလားခန္ဓာသိဖို့အတိကခန္ဓာသိရင်ကိုယ်ထင်တာတွေတွေ့သိရနော်ထင်တာကလူနဲ့ဓမ္မတွေ့တာကခန္ဓာ၅ပါးထင်တာကမြို့အတိုက်ပြီးတွေ့တာကခန္ဓာ၅ပါးလူနဲ့ဓမ္မတတ်တော့မတွေ့တာရှိလို့လားမရှိလို့မရှိရင်လူဆိုနဲ့ဆိုဓမ္မဆွဲကြလို့သိရလားတွေ့တဲ့တရားကလည်းလူနဲ့ဓမ္မလားခန္ဓာ၅ပါးအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒီခန္ဓာသိအောင်လို့တရားနာတာကိုကြားလားစဉ်းစားတာအလုပ်တလို့ခေါ်တယ်နော်ဒါလွင်ရချစ်တယ်စဉ်းစားကြမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟောတယ်အဲ့ဒါဘောဓိပင်ရွှေပလင်းမှာဒုက္ခစရိယာကျင့်တာ6နှစ်ကွယ်နော်အယိုးနဲ့အရေးခဲကျန်တယ်ကြားရလားကဲတေကာတိပြုတ်ခဲ့လားနိဗ္ဗာန်ရရင်မရပါဘူးဒါမင်းတို့ငါတော့မကျင့်နိုင်ဘူးတဲ့ကြားရင်ငါဒုက္ခစရိယာကျင့်ခဲ့တာမရဘူးတဲ့ကြားလားနိုင်မှာသုံးဆောင်မှနေလုံးကလည်းသောတာပန်ဖြစ်ခဲ့လားဒုက္ခစရိယာကျင့်ပြန်တော့ကလည်းဖြစ်ခဲ့လားနိုင်မှာသုံးဆောင်တော့ကာမဒုက္ခလိကနိယောဂပေါ့မိမိခန္ဓာကိုယ်ကြီးညှင်းဆဲလို့ကျင့်တော့အထကိလမတနိယောဂလို့မဟုတ်ဘူးလားမရဘူးကွယ်ကြားလားအဲ့တော့ပြစ္ဆုတ်ပဏိစ္စယောဓမအာနိမိတ်တိစ္စပါဝီတဲ့မြင်ဆဲခန္ဓာ၅ပါးကြားဆဲခန္ဓာ၅ပါးနာမ်ဆဲခန္ဓာ၅ပါးစားဆဲခန္ဓာ၅ပါးထိဆဲခန္ဓာ၅ပါးတွေးဆဲခန္ဓာ၅ပါးအဲ့ဒီခန္ဓာသို့လို့နှုံးသွင်းရတာနော်အဲ့လိုလေ့လာဖို့မကောင်းလားလူဒီမျက်စိဘလောက်ထိလဲတယ်လဲလို့ရှိသေးဖို့မကောင်းလားနှီးတက်ကောင်းတောင်းရကောင်းပေါ့နော်နှီးလေးနဲ့အနာပေါ်ပုံထားရေလေးနဲ့ဖြန်းလူလင်းက6ယောက်ခွင်တော့ရက်ပြီးတော့ကြည့်ရေလေးဖြန်းလို့တော်လေးထိုင်လို့ဆိုသွားပြီနှီးတွေပြော့ပြင်းသွားပြီဆိုတဲ့အခါ3ချောင်းမှ2ချောင်းချ2ချောင်းမှ3ချောင်းချပြီးတော့အဲ့ဒါလိုရစ်သွားလိုက်တာနိုင်ဝဲတော့ကြားတဲ့ကတောင်းတလုံးပြီးသွားတယ်နော်နှီးတွေ့တယ်လားတောင်းတွေ့တယ်လားတောင်းတွေ့ပါဗျာ
တောင်းတွေ့တယ်နော်ကဲနှီးရှာလို့တွေ့သေးရအဲ့တဲ့တောင်းတုံးပြီးပြီဆိုတာအစတတ်တဲ့နေရာကပြဲပြီးတော့အကုန်လုံးဖြုတ်ချတယ်နော်အကုန်လုံးဖြုတ်လိုက်တဲ့အခါတောင်းတွေ့မလားနှီးတွေ့မလားနှီးတွေ့တယ်တခါပုံစံတစ်မျိုးလုပ်ပြီးတော့ရစ်ကြည့်လိုက်နော်ပုံစံတစ်မျိုးပေါ်တောင်းလေးတစ်လုံးပြီးမသွားဘူးနော်နှီးတွေ့တယ်လားတောင်းတွေ့တယ်တောင်းမတွေ့တယ်စဉ်းစားဖို့မကောင်းလားလူတွေအဲ့ဆောက်ပြီးမျက်စိနေတာကွတောင်းဆိုတာသမုတ်တာနှီးဆိုတာသမုတ်တာရှိပါမရှိပဲရှိတဲ့တရားကပြောင်းပါမလားဟဲ့စဉ်းစားနော်ကဲမျက်စိမှေးပြီးတော့တောင်းတယ်တော့ကန်စားကြည့်တောင်းတွေ့မလားမာတာတွေ့နှီးတယ်တော့ကန်စားကြည့်နှီးတွေ့မလားမာတာတွေ့ဩမာသဘောမာတဲ့မာပရမတ်မာရကဘလို့ပါနှီးလို့သမုတ်မာတာကပြောင်းရလားတောင်းလို့ခေါ်ခြင်းလို့ခေါ်တောင်းဖြစ်ကြလားမရှိဘူးနော်ကဲမာသဘောမာတဲ့မာပရမတ်လို့မဟုတ်ဘူးလားအဲ့လိုရှိသေးပုံမကောင်းလားဟဲ့ကဲထေနာနဲ့တွေ့တာပိုင်းခြားမို့မလို့လားထေနာကတောင်းတွေ့တာကမာသဘောထေနာကနှီးတွေ့တာကမာသဘောအခုလည်းခြိစကောင်းဆုံးတကိုယ်လုံးလူလို့မထင်ဘူးလားရှိတယ်လို့မယူဘူးလားစဉ်းစားနော်အဲ့ဒါခါပြန်ပြီးတော့မှလူထင်လို့တိတိချာချာနဲကြည့်လိုက်လူတွေ့မလားအနဲ့တွေ့အနဲ့ကလူဆိုရင်အနဲ့ဟူသေးလူလို့ခေါ်မှာပေါ့သူတော်ကဖြစ်ပါမလားဖြစ်ဘူးကြွကြားလားအဲ့ဒီအနဲ့လို့နဲတိတာဂာနဝิญဉ်နဲတရားနော်ဂာနအကြည်နဲ့အနဲ့ကယုတ်တရားနော်နဲဟုတ်နှစ်ပါးလူလားနဲ့နေနဲ့လားနဲ့နေဗြဟ္မာလားနဲ့နေနဲဟုတ်ပဲတွေ့တယ်လူလည်းမတွေ့နဲ့လည်းမတွေ့ဗြဟ္မာလည်းမတွေ့တာကနဲ့နေရောလူနဲ့ဗြဟ္မာမတွေ့တာရှိလို့လားမရှိလို့မရှိတာဘယ်လိုဆွဲမှလဲဆွဲကြလို့သိရလားသူတို့ဆိုသက်ခါတိတိပြုတ်ဖို့ခန္ဓာလေးပါလားကွယ်စဉ်းစားပါမကောင်းလားအဲ့ဒါသိဖို့လိုတယ်ကြားလားအခုတလနေလည်းမတွေ့တစ်နှစ်ကြာလည်းမပေါ်အဲ့ဒါလေးဒါတည်သွားမယ်ဆိုကိုကျိုးနေပြီကြားလားစဉ်းစားပါမကောင်းလားစဉ်းစားကြတဲ့ခါတိတိပြုတ်မှစိတ်ချတယ်ကြားလားတဲ့ကာယဆိုတာပြီးတကသုံးမချုံကြည့်ခန္ဓာ၅ပါးခန္ဓာ၅ပါးချုံကြည့်စိတ်စေသေးယုတ်စိတ်စေသေးကိုချုံကြည့်နာနေယုတ်နာယုတ်ကိုချုံကြည့်ဖြစ်ပြေတော့မဟုတ်လားကဲဒါပဲတွေ့တယ်နော်အဲ့ဒီတရားကိုသိဖို့လို့တရားလေးလာတယ်တရားထိုင်ရတယ်သွားခြင်းအချင်းသိခြင်းလျောက်ခြင်းအရိယပဋ္ဌာနဲ့လေးလာရတယ်စားတဲ့အခါမှာလျှာမှာလေးလာရတယ်မြင်တဲ့အခါမျက်စိကြားတဲ့အခါနားထိတဲ့အခါကိုယ်နာတဲ့အခါနှာခေါင်းကဲသူ့တော်ရနဲ့သူ့အာရုံမလေးလာဘူးလားအဲ့ဒါခွဲရှင်းလေးသိဖို့လိုတယ်စဉ်းစားကြွယ်နော်ကဲမကြားသူကြားဘူးထမယ်တောရွာတို့ကအင်ရှင်က1000ကျော်ရှိတယ်အဲ့ဒီရွာကစိုးတော်လေးစိုးပြေတဲ့ရွာလမ်းဆောင်လမ်းမှာလမ်းလေးခွာမှာပြင်းထောင်အိမ်နှစ်ထပ်အိမ်ကလေးကဆောက်ထားတာကွက်ရွက်အဲ့ဒီအိမ်ကိုမြင်တဲ့ပုဂ္ဂိုလ်အပေါင်းလှည့်ကြည့်နေကြည့်ရတာငါလည်းအကျင့်စီအောင်အဲ့ဒီအိမ်မျိုးတော့ဆောက်မယ်မပြောရဘူးလားပြောပါပါအကျင့်စီအောင်တဲ့အိမ်မျိုးဆောက်မယ်အင်းရဲ့ဆောက်ပုံအချိုးကြတယ်ကဲတခါစိတ်ထဲညင်တဲ့အဲ့တဲ့အင်းရှင်ကမိုးကုတ်ကြောက်တွင်းသွားလို့15နှစ်ကြာတော့ကြောက်ကပွင့်လာတော့ပုတ်တယ်ကိုယ့်ရက်ကိုပြန်ရှင်းလာတယ်ကိုယ့်ရက်ကိုနေဖို့ရကိုယ့်ရက်မှာစီးပွားရေးကတည်ပြီးတော့တည်လမ်းမရှိဘူးမိုးကုတ်မှနေမှငါစီးပွားရေးဖြောင်းမယ်ကိုယ့်ရက်ကိုပြန်ပြီးတော့အဲ့တဲ့အင်းကိုရောင်းရမလားလှူရမလားငါလည်းပိတ်ဆံရှိတာမရောဘူးလှူမယ်ကျောင်းကိုသွားအဲ့ဒါသူတို့ပါဗျာအေးတကာကြီးစေနာတိုင်းပေါ့ကဲစိတ်ထဲရင်ထဲကအဲ့တဲ့အုံဖြစ်မယ်အပေါ်ကခေါင်းတဲ့အကုန်လုံးတက်ရရောက်ခွာပြစ်လိုက်ခေါင်းတို့စိတ်ထဲခွာပြစ်ခွာကြီးဆိုတဲ့အခါတွက်တို့မခွာဘူးလားစုပုံထားတွက်တွေခွာပြီးဆိုတော့မြင်ရတဲ့ကိုဖြိုလိုက်
ညာတန်းချုပ်ပြီးပြီရင်တွေကိုဖြုတ်လိုက်ရင်တွေကိုဖြုတ်ပြီးပြီဒဲတွေကိုဖြုတ်လိုက်ဒဲတွေကိုဖြုတ်ပြီးပြီခေါင်ရောက်တို့ရောက်တို့ဖြုတ်လိုက်ပြီးပြီထုတ်ကိုဖြုတ်ထုတ်ပြီးပြီဆိုတဲ့အခါကျတော့ဟောပြင်ထောင်လေးခွာပြင်ထောင်ခွာတိုင်းနေဖြုတ်တိုင်းနေဖြုတ်အဲ့ဒီမှာပြန်ပြီးတော့ပြီးသွားပြီဆိုတဲ့အခါကျန်းနေခွာကပန်းနေဖြုတ်ပြန်နေခွာပြီးပြီရှင်းနေကိုဖြုတ်ရှင်းတော့ဖြုတ်ပြီးပြီရဲမှာကိုဖြုတ်ရဲမှာဖြုတ်ပြီးပြီတိုင်နေနှိုးကုံလုံးစုပုံထားအိမ်တွေ့ရလားသစ္စုပါဘုံတော့ကအိမ်မြင်လာဟေးတော့ကမြင်လာအိမ်နော်ခုဖေရောက်သွားလဲကွာချမ်းလားအိမ်ကိုရှာတော့မတွေ့တာဟဲ့တဲ့မဖြုတ်ခင်မဖြစ်ခင်ကအိမ်လို့မထင်ဘူးလားရှိတယ်လို့မယူလားအခုတွေ့တာအိမ်လားသစ္စုပါဘုံလားသစ္စုပါဘုံကွယ်တဲ့တကားရဲ့နေရွာနေရွာသားလည်းခဏလူရကျုပ်တော့ကုသိုလ်လို့ထိုင်ဖို့မယ်ထိုင်ဖို့ကြတော့ကဲအရှင်ပြပါများသုံးမယ်ကြောင်းကတော့ရန်နေပါလေနေတာသေးတယ်ကွဥပုပ်တဲ့ပြားတဲ့ကရက်ကလူတွေအဲ့ဒါနဲ့အဲ့တဲ့သုစုပါဘုံကိုဗနေချတိုင်သူမိမကရေမာတွေကန်းရှင်းတယ်ရဲ့ကြမ်းခင်းကပန်းရဲ့ကဲအမိုးမိုးတက်လို့ပြီးတော့ရက်ဖြစ်မလားဘုရားတော့ကသိစုပါဘုံမြင်တာကွယ်အခုရက်တည်းချာလားရက်စဉ်းစားကုန်ကောင်းလားရွာမှာတော့ကအေးသူကြောင်းရောက်တော့ကရက်တည်းကွယ်စဉ်းစားကုန်မကောင်းလားကဲရက်ဒီလိုကန်ဆန်းကြီးရက်အတွက်မလားမာတာအတွက်သိစုပါဘုံထင်လို့ကန်ဆန်းကြီးသိစုပါဘုံအတွက်မလားမာတာအတွက်မာရာပထဝီရမာရလို့သိတာကာယဝင်သူကနံတရားမရလားမာရကယုတ်တနဲ့အောင်နှစ်ပေါင်းကဲရက်လားနံနေရောသိစုပါဘုံလားနံနေရောအိမ်လားနံနေရောဟောနိုင်ပွဲတွေ့တယ်နော်ကဲခန္ဓာခွချီစကောင်းဆုံးတကိုယ်လုံးဘုရားပေးတဲ့ဝိဇ္ဇာဆိုတော့မျက်မှန်နဲ့တက်ကြည့်လူကိုမြင်လာလားအရှင်းကိုမြင်လားမိန်းမယောက်ျားကိုမြင်လာလားအရှင်းကိုမြင်ရှင်းကိုမြင်တယ်ထင်တာကလူမြင်တာကအရှင်းထင်တာကမိန်းမယောက်ျားမြင်တာကအရှင်းလင်းလေပုတ်ကြည့်တီးကြည့်မိန်းမယောက်ျားတွေ့မလားအတန်တော့ကြားသိတာကသောတာဝင်နံတရားမရလားအတန်ကယောက်ျားလူလားနံနေရောမိန်းမလားနံနေယောက်ျားလားနံနေရောကဲတခါလူထင်လို့ပွေပြီးတော့နန်းကြည့်လူတွေ့မလားအနံ့တွေ့အနံ့ကယုတ်တရားမရလားနံတိစိတ်ကနံတရားမရလားလူလားနံနေလူထေလို့ရှာရင်းနဲ့ရက်ကြည့်တကလူတွေ့မလားငံပြတာတွေ့ငံပြတာရတာလည်းပဲတွေ့တယ်နော်လူလားရတာတဲ့ဆရာကြီးနဲ့ရတာတဲ့ခန္ဓာဝရယူပိခန္ဓာမရလားအဲ့ဒီရတာတော့လေးသိစိတ်လေးကဇင်ဝဝဉ္ဉဏ်တရားမရလားဆရာကြီးတဲ့ငံပြတာရတာတဲ့ကယုတ်တရားမရလားနောင်နှစ်ပါးလူလားနဲ့နေရောဆံပြားကခြီးပြားကဆံပြားအလုံးလုံးဘုရုလုံးလူထင်းလို့တေးချာဖျားပေးတဲ့ညံလေးနဲ့ကန်ဆန်းကြည့်လူတွေ့မလားပူလွန်းတွေ့တနည်းအားဖြင့်လူတွေ့မလားအေးတာတွေ့ပူရာဩဏတိသောအေးတာတိတတိသောပူတယ်အေးတယ်လို့သိတာသူငါလားကာယဝင်နံတရားမရလားပူတာအေးတာကယုတ်တရားမရနံဥနှစ်ပါးလူလားနံနေရောနဲ့လားနံနေရောယမလားနံနေရောနံယုတ်ကပရမတ်လူကပြင်းညက်နံယုတ်ကပရမတ်နက်ကပြင်းညက်နံယုတ်ကပရမတ်ယမကပြင်းညက်နံယုတ်ကပရမတ်ပုဂ္ဂိုလ်တ attva ကပြင်းညက်ဒါကြောင့်မရှိပြင်းညက်ကလူနဲ့တပါတ attva ရှိပရမတ်ကနံနေယုတ်ရှိပရမတ်ကစိတ်စေတယုတ်နိဗ္ဗာန်ကအတ္တကတဓာတ်စိတ်စေတယုတ်ကသင်္ခတဓာတ်လို့မောလာရဲ့အဲ့ဒါကွက်ရှင်းလင်းအချမချသိရင်ကိုထင်ခဲ့တာတွေ့သေးရလား
ဟာညလို့မတွေ့တယ်မရှိဘူးလို့စိတ်ထဲမှာရှင်းခနဲ့လင်းခနဲ့သွားရင်စွဲကြလို့သိရလားဒိဋ္ဌိမကြုံလားဒိဋ္ဌသွားအဝိဇ္ဇာသွားချုပ်တယ်ကွယ်နော်အာသွားဒိဋ္ဌသွားဥဇ္ဇာသွားချုပ်တယ်မချုပ်ဘူးလားဟဲ့ချုပ်ပါဗျာကဲရုပ်တရားကြီးကပေါက်ပြန်ပြီးတော့မပြည့်လားနာမ်တရားကတည်ပြီးတော့မပြည့်လားနာယုတ်တွေ့တာလားအနိစ္စအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတဲ့တရားနော်ကဲခုထင်ခဲ့တာကလူချမ်းသာတွေ့တာကဒုက္ခသစ္စာထင်တာကနတ်ချမ်းသာတွေ့တာကဒုက္ခသစ္စာထင်တာကဗြဟ္မချမ်းသာတွေ့တာကဒုက္ခသစ္စာတွေ့တာကအမှန်မပြောဘူးလားပြောပါဗျာကဲအမှန်ပြီးတော့အမှားမပြောလားဆိုတော့အခုနိရှိတရရှိတဲ့မြခန္ဓာရှိတဲ့ပုဂ္ဂိုလ်ရှင်းတာတဲ့တရားလားရှင်းတဲ့တရားလားရှင်းတယ်ဗျာအဲ့ဒါလိုခန္ဓာအကျိုးပြုကိုသိတဲ့ပုဂ္ဂိုလ်ကျိုးပြုကိုသိတဲ့ပုဂ္ဂိုလ်ခန္ဓာရတဲ့အလုပ်ကိုလုပ်အောင်မလားလုပ်ပါဘူးလက်ရှိခန္ဓာမတွေ့တာတော့ဘူးနော်လက်ရှိနောင်ခန္ဓာတောင်းတာအောင်မလားအဲ့လိုရှိသေးပုံမကောင်းလားအဲ့ဒီအသိဉာဏ်ကိုရရင်နာကတရားကိုနာဉာဏ်ကခန္ဓာလှဲ့နေ့တပြုံပြုံညတပြုံပြုံကြားလားကဲတရားမှမကြောက်နေရမှမကြောက်အသိဉာဏ်ရသွားတဲ့ပုဂ္ဂိုလ်အသေးလည်းကောင်းအနေလည်းကောင်းလို့ဆရာတော်တယ်မဟုတ်ဘူးလားဒီညာရောက်ကြိုးစားအားထုတ်နော်ကဲတခါမကြောက်ဘူးကြာဘူးထမ်းမယ်ရှေ့ထိဒုက္ခရရာဇိုမြို့ရာဇိုပြည်ရှေးဆရာကြီးဇီဝကအဲ့ဒီကျောင်းတော်မှာရှိတဲ့ယံတန်ဃာတွေမြတ်စွာဘုရားယုံလည်းအပူတော့တန်ဃာအပန်း900တည်င်းဝါလာကျွတ်ပြီးဒီနောက်လာပြီးရတည်းအနည်းမှာစွမ်းသာပင်ထားတယ်နေုံလာကစပြီးတော့မှမဟာပန်စုရပန်ညီကို2ပါးတော်ဟာတို့စာပေပိယတင်တာတည်င်းဝါလာတာကျွတ်တယ်စာတလုံးမှမရဘူးနေုံလာကစတင်တာတည်င်းလာကျွတ်တော့တလုံးမှမရဘူးနိအဲ့ဆိုလက်လာတော့မရတာကြောင်းမှနေတော့မသိဘူးအိမ်ကိုပြန်မိဘတပေါက်တောင်းသူလို့ပြီးတော့ကျွေးအဲ့လိုကျွေးရှင်အဲ့တဲ့ကုသိုလ်ကြောင့်လာမဲ့ပေါ်မှာစာတင်လို့တက်မယ်တရားအထုတ်လို့ပေါက်လည်းမယ်အိမ်ကိုပြန်ခင်းတယ်အိမ်ကိုပြန်မှမပြန်ချင်းကြောင်းမှနေရမှာကစာကမတက်စိတ်ညစ်နေတော့တန်ဃာတွေကဆွမ်းသာကြွသွားပြီကြွတော့ပြက်ဆက်တယ်နဲ့ဘလူချွဲမှလဲစုရပန်ကိုမြင်တယ်စုရန်မိခဲရဲကျူပြဖုံးတယ်လို့စုရပန်ထွေးမှအပေါက်ကမျက်စိပြန်ဝင်လာပဲဟေးစုရမှာလားမှန်လားပါဗျာနေကောင်းရင်လားနေကောင်းပါလေဗျနေကောင်းတယ်ပြောတာမြေခွက်ကိုကြည့်ရမြင့်နေမြက်ခွက်ပေါ်မျက်နှာကြည့်ရဘယ်လိုဖြစ်တာလဲတဝါလုံးစာပြီးပြတင်တာတလုံးမှမရဘူးနောင်တော်ဖြစ်တဲ့မှာကမကြောင်းမှလည်းမသိတော့စာကတလုံးမှမရအိမ်ကိုပြန်မိဘလက်ပါတောင်းသူလုံးကျွေးအဲ့တဲ့ခုလာမဲ့ဘောမစာတင်လို့တက်မယ်တရားထုတ်လွယ်မယ်အိမ်ကိုပြန်မှလည်းမပြန်ကြောင်းမှလည်းစာကမတက်သာငိုတာတဲ့တခွန်းတက်ပြကြောင်းမှနေချင်လားအိမ်မှနေချင်လားအိမ်ကိုပြန်ချင်လားမမေ့ရဘူးလားမမေ့ပါဘူးကြောင်းမှနေချင်တယ်မဲ့နောင်တော်ဖျားသာသနာငါဖျားသာသနာရော့လက်ကံပေါ်လေးပွက်အတိတ်ကိုကြည့်လိုက်တဲ့အခါငါးဘွားခြားတော့တိုင်းကျုပ်ထုတ်တယ်ရှင်ပြည်ကြီးဖြစ်ခဲ့ဘူးလေဆိုလို့ဘန်ကလေတောလေခါစားသွားတာနေကဘူးရာသူတော့ပြင်းတာအရေးအဝါဒကောင်းတဲ့နေမှာပိုးပြီးတော့မှချွေးတွေထွက်တကလက်အိတ်ကထားလက်ကမာလေးထုတ်တော့ဖွေးဖွေးလေးအကုန်လုံးချွေးတွေတော့ညစ်သွားတော့လားမညစ်ဘူးလားညစ်ပါဗျာဩဇတ်ပိသင်္ခါရအနိစ္စဘယ်ဘာမမြဲပါလားသူရှင်နေဖြစ်တုန်းကဘယ်ဘာမမြဲပါလားအဲ့တော့ဘုရားကအောင်ပြုပြီးတော့မှရော့လက်ကံမွားလေးပွက်နေလို့အတိတ်ဆောင်ပေးလိုက်တာပွက်ဖန်များဘလို့ဖြစ်နေမယ်လို့မဟောဘူးမပြောဘူးနော်လက်ကံမွားတော့ပွက်နေပါအဲ့ဒါနဲ့ဘုရားကြွသွားလက်ကံပွက်နေအဲ့ဒါမပွက်ကံဖွေးဖွေးလေးမမြင်ဘူးလားပွက်ဖန်များတော့မညစ်လားညစ်ပါဗျာဖွေးတယ်လို့သိတဲ့စိတ်လေးကရှိသေးရဲ့လားရှိပါဘူးဖွေးတယ်လို့သိတဲ့စိတ်လေးကအနိစ္စရောက်သွားပြီအဲ့ရသုံးနေပြောဖွေးတယ်လို့သိတဲ့စိတ်လေးတည်သွားပြီ
တဲ့နေရာမှာဘလူအစားထိုးလာညစ်တယ်လို့သိတဲ့ခန္ဓာကအစားထိုးလာခဲ့တာဖွေးဖွေးလို့သိတဲ့ခန္ဓာကတည်သွားပြီညစ်တယ်လို့သိတဲ့ခန္ဓာကအစားထိုးလာတာရှေ့ပြီးတော့မပွဲရဘူးလားပွဲဖန်များတော့စုပ်ပြက်ပြီးတော့မသွားလားညစ်တယ်လို့သိတဲ့ခန္ဓာရှိသေးရလားတည်သွားပြီဗျာစုပ်ပြက်တယ်လို့သိတဲ့ခန္ဓာကအစားထိုးလာတာနော်မရှိတာသိအစားထိုးတာသိမရှိတာအနိစ္စအစားထိုးတာသင်္ခါရလို့မဟုတ်ဘူးလားအဲ့ဒါလို့တော့ခန္ဓာဘုတ်ကိုညံတဲ့တာငါခန္ဓာပစ္စည်းကုန်ပြီတဲ့ကြားလားသောတာပတ္တိမေသောတာပတ္တိဖိုးသရဂါမိမေသရဂါမိဖိုးအနာဂါမိမေအနာဘောအာရဟတမေအာရဟတဘောဟောယံခိစ္ဆာပြီးသွားရောတာဟေ့ကြားလားယံခိစ္ဆာသာမန်ရဟန္တာမို့ပရိတံပိတာပတ္တာယဟန္တာမြတ်စွာဘုရားကြွသွားတယ်ရာဇိုမြို့ရောက်တက္ကမတော့ဘုရားကြွလာပြီဆွမ်းကကိစ္စပြင်ရဆွမ်းကကိစ္စပြင်လို့ခက်တော့ဘုရားကနေမပြင်နေအောင်တန်ဃာတွေပြည့်စုံပြီလားယံပြိတ္တတွေမိလားပြည့်စုံပါပြီဗျာစုရပံပါလားကြည့်တော့မပါသွားစုရပံပိတ်ချေအပင်ကတော့ဥပဒကသွားပြင်လို့နိုင်ဝက်ကြတယ်အတန်းငယ်ချပြန်လာခဲ့တော့မဟာဗန်ကငါညီရတော့ကအိမ်ကိုပြန်တော့တာရှိမှာဒါကြောင့်ဟောကဥပဒကပြန်လာခဲ့ပြီဘာဖြစ်လို့မပိတ်ခဲ့တာလဲစုရပန်းနဲ့မပန်းနဲ့မသိဗျာအပါတစ်ထောင်တဲ့ကိုတပားကြစာပြန်နေတယ်တိမ်မောင်းတစ်ထောင်တပားကြတဲ့ကိုတပားကြစာပြန်နေတယ်မြင့်တာကတူစင်စင်နဲ့ဖေပုတ်ကလုံးမသိဘူးတဲ့အဲ့တော့အဲ့ဒီတန်ကအလေကိုရောက်အောင်သွားအလေရောက်တဲ့ကအရှိသူရပန်ဖျားဆွမ်းဖုံးပြီးအလူခံကြောက်တော့မှဖျားလို့ရှောက်တကထူးလိုက်မယ်ထူးတယ်လို့ကိုအရာဖမ်းအဲ့ဒါပြန်ထူးတယ်လေဖမ်းတော့999ပါအကုန်3ရက်တာဖြစ်သွားတာအစ်စ်ကိုတို့တော့အတုတွေပြောင်းမသွားဘူးလားပြန်လာခဲ့တော့စုပန်ပါလာပြီအဲ့ဒီစုပန်ရောက်ခေါ်မှဆွမ်းကွမ်းကိုပြေးပြီးတော့ဆွမ်းကတ်ကြတယ်ကွယ်နော်ဆွမ်းစားလို့ပြီးတဲ့ကမြတ်စွာဘုရားစုရပံကိုတရားဟောချပြီကြားလားစုရပံတရားဟောချလို့အဲ့ဒီခါကျတော့ခန္ဓာတော့အာနာတော့ဓာတ်တော့သစ္စာတော့မဟောဘူးလားဟောတော့တာနော်ဟောတဲ့ခါကျမှစုရပံကတရားနာပြိတ္တတို့ကဲဖရာပေးတော့ဝိဇ္ဇာဆိုတဲ့မျက်မှန်ကိုတက်ကြည့်စမ်းတရားနာပြိတ္တတို့ကိုမြင်လားအရှင်းကိုမြင်လားအဲ့လိုပြိတ္တတွေမိတာအရှင်းကိုမြင်တယ်တဲ့ကြားလားအဖေမိဘမွေးတယ်နဲ့ကြည့်လိုက်တဲ့အဖေမမွေးတယ်မြစ်ကြတော့လူတွေမြင်တာဗောမိန်းမတင်ပြင်တယ်ယောက်ျားမြင်တယ်တရားနာပြိတ္တတွေမြင်တော့မပြောဘူးလားဝိဇ္ဇာမျက်မှန်တက်ကြည့်တော့လူတွေမြင်လားအရှင်းကိုမြင်လားရှင်းကိုမြင်တယ်အဲ့လိုစိတ်သိဖို့မကောင်းလားကဲတခါပြန်ပြီးတော့မှလူထင်လို့နမ်းကြည့်လိုက်တယ်နော်အဲ့လိုနမ်းကြည့်တယ်လူတွေ့မလားအနံ့တွေ့အနံ့ကိုလူဆိုရင်အနံ့ဟိုတွေ့လူလို့ခေါ်မှာဗောသူတို့ကဖြစ်ပါမလားဖြစ်ဘူးအနံ့ဟာအနံ့ပဲအနံ့လို့နံသိတာဂါနဝิญဉာဏ်မရဘူးလားဂါနအကြီးနဲ့အနံ့ကယုတ်တရားမရလားနံုံနှစ်ပါးလူလားနံနေရောဆံပြားကခြီပြားကဆံပြားအလူလုံးဘဒုလုံးဖျားပြတဲ့ဉာဏ်နဲ့ကန်ဆန်းကြည့်တဲ့ကမာရာမတွေ့လားလူလားပထဝီဓာတ်ပြော့တာမတွေ့လားလူလားပထဝီဓာတ်ကဲအဲ့ဒီမာရာပြော့တာသိတာသူငါလားကာယကာယဝิญဉာဏ်ကနံတရားမရလားမာရာပြော့တာယုတ်တရားမရလားနံနှစ်ပါးလူလားနံနေရောနဲ့လားနံနေရောမြမလားနံနေရော30ပုံလားနံနေရောဩယုတ်နဲ့3ညတာလို့မဟုတ်လားယုတ်ထဲမှာရှားခြင်းလားစာပုဂ္ဂိုလ်တ attva တွေ့ရလားနံထဲမှာရှားခြင်းစာပုဂ္ဂိုလ်တ attva တွေ့ရလားအားဖြစ်လို့မတွေ့ဘူးကဲမရှိပြီဆိုစိတ်ထဲမှာရှင်းကနေလင်းကနေမသွားဘူးလားလူဆွဲတိဖြစ်တဲ့ဆွဲတိဓမ္မဆွဲဒိဋ္ဌိမကြိုးဘူးလားဒိဋ္ဌိပြို့ရင်ဓမ္မကြီးလေးကဖန်ဆင်းတဲ့သာဝရသပန်ပိသရုံးနဲ့ဖန်ဆင်းတဲ့ယုံမလားဝေစီကိစ္စမချုပ်လားအာတဝဒိဋ္ဌာတော့လည်းဥစ္စာတော့ချုပ်ပြီကွကြားလားရှေ့ပြီးတော့ကြိုးစားဖို့မကောင်းလားမာတယ်ပြော့တယ်ပူတယ်အေးတယ်ထောက်ကန်လို့ဖြားတယ်လို့မပြောဘူးလားအဲ့ဒါတဘာဝပြင်းညက်ွယ်ရှင်းလားနော်ရှင်းတော့ခမာရာလဖောက်ပြန်
ပြောတာလားဖောက်ပြန်ပူတာလားဖောက်ပြန်အေးတာလားဖောက်ပြန်စဉ်းလားဖောက်ပြန်တဲ့သဘောပဲတွေ့တယ်နော်အဲရူပတိတိရူပံဖောက်ပြန်ပြီးတော့မပြည့်လားနေစာလားအနေစာအနေစာလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာလို့မဟောလိုက်အဲ့လိုစိတ်သေးပုံမကောင်းလားအဲ့လိုချမ်းသာတဲ့တရားလားရှင်းနေလားရှင်းပါဘူးသူတို့ဆိုခန္ဓာရတဲ့ဘောနေ့တော့ရှင်းနေတာပါလားဟေးမရှင်းရင်လားဟဲ့ရှင်းနေတရားနော်အဲ့လိုသိတဲ့အချိန်ကစခန္ဓာကြီးတွေ့တာတဲ့သမှုတရားလာအောင်မလားလက်ရှိခန္ဓာမတွေ့တာဘူးနော်လက်ရှိမတွေ့တာနောင်ခန္ဓာတောင်းတာပါအောင်မလားအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါတော့ပြိတ္တတို့စုတပန်လှည့်ဟောတာပြိတ္တတွေသောတာပတ္တိတယ်ကွကြားလားရှေ့ပြီးတော့ဝိပဿနာဉာဏ်မြင့်ဉာဏ်လက်လာတဲ့ကဒုက္ခဆိုတဲ့တရားဖြစ်ဖြစ်ဘာသစ္စာလဲဖြစ်ပြီးတော့ပြစ်တာဖြစ်တာဒုက္ခပြစ်တာဒုက္ခလည်းမဟုတ်ဘူးလားချမ်းသာတာညာပါလားဒါကြောင့်နေတီသောဝိရလည်းမဟုတ်ဘူးလားကဲချမ်းသာတာကိုမပါဘူးနော်ဒါကြောင့်ဆင်းရဲအတိလည်းမဟုတ်ဘူးလားအဲ့ဒါမှသစ္စာစိတ်တာဗျာသိပဲလို့မဟုတ်ဘူးလားဒုက္ခသစ္စာတော့သိတဲ့တစ်ချိန်လူချမ်းသာနဲ့ချမ်းသာပြမချမ်းနှလုံးသွင်းမှားတဲ့အဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ပြီနော်အဝိဇ္ဇာချုပ်ရင်တဏှာလာသေးတယ်ဥပါဒံလာသေးတယ်တဏှာဥပါဒံကမလာဖက်နဲ့ချုပ်တာအနုပါဒနိရောဓဝေဒနာကခံစားရတဲ့ချုပ်တာဥပါဒနိရောဓခန္ဓာ၅ပါးကမြင်ရကြကချုပ်တာဥပါဒနိရောဓတဏှာဥပါဒံမလာဖက်အနုပါဒနိရောဓလို့မောမလားနှစ်ကသုံးကိုကူးသေးရအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါ6လွာရမှာမျက်စိပေါက်ကလည်းဤကဲ့သို့နာလျာကိုယ်စိတ်အဲ့လိုနှစ်ကသုံးကိုမကူးဖို့လိုတယ်နော်အဲ့လိုသိတော့မပေးရဘူးလားအဲ့ဒါမှတရားဝဲပြီးတဲ့အခါမှာဟောလူသောတာပန်နဲ့သောတာပန်သရသောကံအနာဂံဖြစ်တဲ့ပုဂ္ဂိုလ်မရှိပြီဘူးလားဟဲ့တချို့ရန်ကိစ္စပြီးတယ်လို့မရှိဘူးလားဟဲ့အဲ့တော့သုရမန်ဟောတာပြိတ္တတဲ့အကုန်လုံးသောတာပန်သရဂံနာရန်ကိစ္စပြီးသွားတယ်ကြားလားဤနေရာရောက်စူးစမ်းအထောက်ကြွယ်နော်အဲ့ဒါလွင်ချစ်ဒီကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲတိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်အကွက်ရှိแต่အကွက်လည်းဘယ်နှပန်း5လေးလီဤရှိသွဲကိုနှစ်ရကျောင်းမှာကြီးတော်ခင်တဲ့သူကဆရာတော်ဘုရားကြီးကကြောက်တော့မိတ်ဆွေပေါင်းကသူကျေးဇူးတင်စကားလေးငယ်ပြောပါအခုဆိုတော့ကျမတို့အခုစုတရားထိုင်တာ9ရက်ရှိပြီအာဒီဆရာတော်ရဲ့ဆရာတော်ရဲ့ခန္ဓာရောက်ဒီစီကြောင့်ပြည့်စုံတဲ့တရားတော်တွေနေတိုင်းထိုင်ကြရပါတယ်ဒီအတွက်ကြောင့်ဆရာတော်ရဲ့အခုကျေးဇူးတင်ပြောပါတယ်ပြီးတော့ကြောက်ရောက်လာတဲ့အပိဓာတ်ရဲ့ဘုရားကြီးဓမ္မမိတ်ဆွေတွေဆုံးဖြတ်ရှင်တွေဝေယဝိသကုသပါဝင်တဲ့လူအားလုံးပဲကျေးဇူးတင်ပါပြောကြပါတယ်သူတစ်ခေတ်တော့ဝေအောင်တော့ပြောကြမှာလို့ပါသူကတော့ဒီပွဲမဆိုင်တဲ့တော့ဝေနေပြီးတော့ပြီးတော့ဖားနေတယ်ပါပြီတော့ဝေနေပြီးတော့တရားမစားကြည့်တဲ့ကစိတ်အားလုံးကိုအားလုံးညာအောင်ဆုံးမရှိပြီးနေအားညမအားနဲ့အကုန်လုံးစီစဉ်ခဲ့တာကျေးဇူးတင်လို့ဆိုတာကိုပြောပြတယ်ပါတယ်နောက်ဆရာတော်ကလည်းနောက်တစ်ခါဒီချိန်မှာတော့ကျွမ်းရလို့စီစဉ်စီတယ်ဆိုတော့လည်းဒီလိုဒီရှိနေတယ်ဒီရိတ်တာရဲ့ဒီဆရာတော်ကလည်းဓမ္မမိတ်ဆွေတွေကစုပေါင်းပြီးတော့သတိပ္ပာအတွက်ဒီကိစ္စကြီးရှင်းအောင်ပြောပြပါမယ်အဲဒီသတိပ္ပာမှာဒီတရားစကားမှာအမှုတော်မူပေါင်း
ဒီအတွက်စားတဲ့ဒီကထောင်လေးလာကြပါတော့နောက်ပြီးတော့ဆရာတော်ဒီပေါ်တဲ့ခံမှာဟုတ်ကဲ့မှတ်ရအနေနဲ့ရက်ရှုခင်းလေးရိုက်ပြီးတော့ဒီမှာဒီတဲ့ခံမှာတိုင်းတော်မျိုးကံတော်တို့ယောဂီမိတ်ဆွေတွေယောဂီညအတွဲပြနေအောင်ဆိုပြီးတော့လည်းဒီခုလိုယောဂီတွေအားလုံးစုပေါင်းထားတဲ့video တွေနေပြီးတော့ဆရာတော်ကိုဒီဗီဒီယိုကင်မရာတစ်ခုယူလိုက်ပါတယ်ဒီအတွက်က1148ချက်ရှာပါတယ်ဆိုတော့ပြီးတော့ဆရာတော်အတွက်လည်းဒီတန်တိတ္တာကယောဂီတွေပို့ပြီးတော့ကုသိုလ်များအောင်လုပ်တယ်နော်ဒီလူတော်တွေတစ်ထောင်ကိုလည်းဆရာတော်ရဲ့အကြောင်းတော်ကြောင့်ဗန်လေးတွေပြည့်ဆိုင်ဒီလိုဖြစ်ပါတယ်ဆရာတော်ကိုပွဲပြီးတော့လည်းဒီတရက်နှစ်ရက်မှာဒီလေးရှောက်ရတဲ့အတွက်လည်းဒီတော်တော်လေးဘယ်လိုကိုလည်းအတူတူဒီလေးပုံနဲ့ထည့်ပြီးတော့ဒီဘက်ကိုရှင်းပါတယ်ဆိုတော့ဒီလစရင်းချုပ်လိုက်တော့ဒီတန်တိတ္တာမှာဒီနေ့ကတော့ဒီရားနဲ့40ရတယ်ဆုံးရတော့ဒီဘောင်းကိစကိုလို့ဒီဆင်ရှင်တို့ပါဘူးဒါလည်းပုံပြတဲ့ဒီကိုအောင်တဲ့မင်းတို့တွေနဲ့လေမော်ကျန်ဖို့ပေါင်းလိုက်တော့9,000ရနဲ့ဆက်ရှိကြတာဒါပေမဲ့နောက်ပြည်ညာတော့ပြောပြီးကြားတဲ့ကိုလည်းပေါ့ဒီတော့လည်းအားလုံးဘုံတာအဲ့နဲ့ဒီနာရေးတဲ့တာဒါလို့စီစဉ်3ရဓမ္မမိတ်ဆွေများကတတိတ္တသုတ္တရသုတ္တကြောင့်အတွက်ကြာကြာများကိုပြီးပါလို့ဒီကရခပါရဲ့သူတို့တရားလာကြောက်ရွံ့ပြီးတရားနိုင်ရတဲ့အာဖရိကဆိုတော့ဘလို့ကျန်တဲ့ဒိတာ30ရ30ကျောင်းတွေဘလို့ကျန်တဲ့ patient တွေဒိတာတက်အောင်လည်းလုပ်ပြရမယ်ဆိုတော့လုပ်ပြတာပြီးတယ်ရှိနေတဲ့ဒီတဲ့တော့တော့တန်းနေလို့ပြောကြပေးပါစီစဉ်4ရခရရတော့တယ်စီစဉ်4ရမူလဆရာတော်ဘုရားကြီးအားတဏိတ္တစာမှာဒီဝယ်ပစ္စည်းနဲ့ဒီငွေများကိုကျောင်းမကြီးတော်သင်ပြီးဥပဒေပါစီစဉ်9ရာမူလဆရာတော်ဘုရားကြီးမေတ္တာကမ္ဘာတော်ခေါ်ယူပြီးတော့ဒီလက်ချမြောက်ပြီးပြုလုပ်ပြီးပွဲသေးပါဘူးဒီနေ့ဒီသက်ပတ်လို့ပြောဆရာတော်ရေးဆက်ခွဲပြီးဖို့ဖြစ်ပါတယ်ရည်ရွယ်ခွဲပါလဲဖြစ်တယ်မပါလဲဖြစ်တယ်ပါလဲဖြစ်တယ်ပါပြီးတော့ဘုရားပြည့်တော့ရည်စစ်မချလဲရတယ်ချလဲရတယ်မဟုတ်ဆရာတော်ချလဲရပါလေမချလဲရတယ်ဗာရီရှင်ဘုရားမြတ်ဒီတော်မတော်သည်ယာဂာဒီယာကအစရှိဟုံသောဧကာန္တာသည်သတ္တပါသောမိတို့ဖြင့်ပိပီလိတံအလွန်ကဲ့မြင့်ဆက်တည်တသောတန်ရပြန်ချားရပါမှာချာပိုက်တဖြစ်တဲ့ပြတန်ပြဘေးကြီးကိုအဘိဗာရိတော်အလွန်ကြာကြောက်ရကြပါဦးပြီးပြည့်တော်တန်ပြပြည်တော်မုတ်တာပြင်လိုက်ရကိုဟုတ်တော်ပြည့်၍နိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြီးကိုသိရှိကရဏတာရမကြာမတင်စောလင်ပြီးအပေါရောက်၍မြင့်မောက်ပြပါခြင်းအကျိုးမှာညာနာစိတ်ကိုဉာဏ်ပညာစိတ်ကိုဘဝေတန်တော်ငါဖျားရှာမိခဲ့သည်ရှိသောဘေကွေတန်တရားဘေးပြတွေးဆပြုသူတော်ကောင်းအပေါင်းတို့ပုံညာကောင်းမှုကုသိုလ်ဟူသည်မြတ်သည်ဒုက္ခလူနဲ့နိဗ္ဗာန်သုံးတယ်သောချမ်းသာကြီးကိုရှင်လေးတိဖြစ်စေတတ်၏ဣတိဤလိုဥဒ္ဒဆိုဟောကြားသောစကားရပ်ကိုမဏိတိကတ်တော်နှလုံးနှိမ့်ချက်ပိုက်မိကြကုန်သည်ဖြစ်၍တိရဏေနသူတော်သုံးရသာတော်ဝအထင်ကသီလနှင့်အင်္ဂါရှိပါပြီတော့သီလတရားတော်မြတ်ကြီးကိုသမာဓိရိတ်တော်ခဏိတော်ကောင်းတော်ကံဆောက်ပြီးရကုန်ပြီး
Katani Puyo, Dada Pilu, what to Nisa. Oh, yes, say, Dine, Swan, have a boy, Hayani, the one. You will go to Suzuko. Tadana, Tadana, Toya, dear, Jim Alagong. Tadana, Jam was the Jonga. Pierre did a different interaction and said that children to them by whose name a pen who's of a Shimbia. Many Shimbia, mean a Dana, only in a Iketo, few danger the Kudoka, say, now do down the ground. Even at 11, Saudi, we got in a Kudoka, say, now do down the ground. And ye heat about the pony, he's an enamel take a tantrama, who body year on. You look see book at the Kudoka, say, now do down the ground. Mayandi Rodira Azade, but it name Malia sensitive Asramon, Amadan, but they are sensitive Pieto. Zivan Zadis and Biadi, but not Sati, Tonton, be upon no eat. Gong Gong Yin and the Nick and Chanda, Mia Digo. Is she that worry, not Luya Donna Sumia upon me? This is Gray Yama, Muno, and Solid, who are power, and name of you about Yet. Mandy, Shimia, Mia, you image that. That by Dana Zina, the Madana Zina, so dear die. Damadana Kuto, poor Bagago. Wuna, we did that, Jan and Gom Jizo, do the Malagundo. Mada Bidu Nessa, meeting Pagano Alagon. Azaria Nessa, Salamaro Alagon. He Madan Preta Nessa, Diana to Jogger, Diana Preta Alagon. He made the name Pishi Meno Alagon. He had the name Jama Meno Alagon. Go zone, in zone, John zone, Damayo zone, Boma zone, Yoko zone, Agata zone, Do zone, Town zone, Yua zone, New zone, Tadra do zone. Satu Loga Bala, Nemimas, Stonselon, Jinli Jagundon, Winia Dukita, Tatra, Apono A. Badi Yama, Yezu Tunja, me, can look to me. Nina Chaja, Yaja, Badi. Tukita Kosa Chantan of the Shija Gondi, Moody da meat, Piti, Mauna, 1 year to see a going to Chicha Valley. Yenis could pulo at the Kuto ya po Bagago, Lunet and Matatwa upon the Kuto, Kissy Chinga, Kuto Yali Chinga, Nina Chacha, Amia Kui Java Zo. Yeah.